အခုခေတ်ကြီးရဲ့ဆိုရှယ်မီဒီယာတွေကတော်လေးကြောက်စရာကောင်းလာပါတယ်။ဆိုရှယ်မီဒီယာတစ်ခုခုတည်းကိုဝင်လိုက်ပြီဆိုတာနဲ့အစိတ်တောက်ဖြစ်စေတဲ့ content တွေကိုအများဆုံးတွေ့မြင်ကြရမှာဖြစ်ပါတယ်။အဓိကအဖြစ်ကျွန်တော်တို့အသုံးများတဲ့ Facebook ပေါ်မှာအများဆုံးတွေ့မြင်ကြရမှာဖြစ်ပါတယ်။အထင်းကွန်မဲ့လာတဲ့အတွက်အထူးသဖြင့်လင်းသားပေးဗီဒီယိုတွေကိုရိုက်ကူးကြတဲ့ content creator အမည်ခံပြီးငွေရှာတဲ့ကောင်တွေကလည်းဇောင်းကြွာလာကြပါတယ်။သူတို့ကပညာပေးဇာတ်လမ်းလိုလိုဟာသဇာတ်လမ်းလိုလိုဖန်တီးကြပေးမယ်။တကယ်တော့ဂရင်ဘော်ကမဆင်းတဲ့ရိုက်ကွင်းရိုက်ွက်တွေနဲ့လင်းသားပေးဇာတ်လမ်းတွေကိုဖော်ဖော်တီတီရိုက်ကူးနေကြတာဖြစ်ပါတယ်။ဒီတခါတော့ပြောနေကြအကြောင်းအရာတွေကိုမပြောတော့ဘဲနဲ့အဲ့ဒီလူညဉ့်ညမ်းဟာတာတွေညဉ့်ညမ်းဗီဒီယိုတွေကလူငယ်တွေအပေါ်ဘလောက်ရိုက်ခတ်မှုရှိစေတယ်လဲ။ဘာတွေသတိထားတဲ့တယ်လဲဆိုတာတွေကိုပြောပြပေးဖို့ပြင်ဆင်ထားပါတယ်။လောလောဆယ်ကျွန်တော်ဗီဒီယိုတွေကလူကြီးများတယ်လို့ကျွန်တော်ကိုအားပေးနေကြသူတွေထဲမှာလူကြီးလူငယ်အရွယ်ဆုံးပါဝင်တဲ့အတွက်ဒီအကြောင်းအရာကိုကျွန်တော်ပြောတင်တယ်လို့ထင်ပါတယ်။ဒါကြောင့်အမြင်မတော်တာတွေကိုကျွန်တော်ပြောရမယ်။ကျွန်တော်နာမည်ကျော်စွာပါ။ဒီနေ့က Facebook ပေါ်ကနေအင်တာဗျူးတစ်ခုကြည့်လိုက်ရပါတယ်။လိင်ပညာပေးလူလူဟာသဇာတ်လမ်းလူလူ content တွေဖန်တီးပြီး online လောင်းကစားတွေကြော်ညာပေးနေတဲ့ online seller ဆိုတဲ့လူငယ်တွေကိုအင်တာဗျူးထားတာပါ။ဘသူတွေဆိုတာကိုတော့ကျွန်တော်မပြောတော့ပါဘူး။အဲ့ဒီအင်တာဗျူးတက်လာတော့အင်တာဗျူးလုပ်တဲ့ media ကိုလည်းတော်တော်လေးအံ့ဩမိပါတယ်။ကတင်ပေါ်ကမဆင်းတဲ့ရိုက်ကွင်းရက်ကွက်တွေနဲ့တရားဆောင်ကြသူတွေကိုကျွန်တော်ကတော့အမှုပညာရှင်လို့မတတ်မှတ်ပါဘူး။အဲ့ဒီ online seller ဆိုသူကတော့သူတို့ဒီနေရာကိုရောက်ဖို့ဘယ်လိုကြိုးစားခဲ့ရတဲ့အကြောင်းဘယ်လိုတွေငွေကြေးစုဆောင်းနိုင်ခဲ့တဲ့ဆိုတဲ့အကြောင်းတွေကိုတကယ့်အမှုပညာရှင်ကြီးတယောက်လို့ပြောပြသွားတာပါသူတို့ဇလန်တိုတွေကိုကြည့်ကြဘူးသူတွေလည်းရှိမှာပါဘလောက်များအနှစ်သာရမဲ့တယ်လဲဆိုတာကျွန်တော်ပြောပြစရာလိုမယ်မထင်ပါဘူးဇလန်စက်ကွက်တွေကလည်းမရည်ရတဲ့အောက်ပိုင်းဟာသားတွေနဲ့လင်းအသားပေးဇလန်တွေသာဖြစ်ကြပါတယ်တခါတလေကတင်ပေါ်ကစက်ဝင်ခန်းတွေမပေါ့တပေါ့အဝတ်စားတွေနဲ့လင်းအသားပေးစက်ဝင်ခန်းတွေကိုရိုက်ပြပြီးမှအဆုံးသက်မှာပညာပေးလူလိုဘာလိုလိုလောက်ကြပါသေးတယ်ဒီလိုလိင်သားပေးဇာတ်လမ်းတွေညဉ့်ညမ်းဟာတာတွေက Facebook TikTok လို social media တွေပေါ်မှာတော်တော်များများနေရာယူလာကြပါတယ်အထူးသဖြင့် TikTok social platform တွေပေါ်မှာမိန်းကလေးတွေကအစဒီလိုညဉ့်ညမ်းဟာတာတွေကိုစော်စားရိုက်ကူးကြတာမြင်တွေ့ရပါတယ် follower တိုးဖို့လို viewer တိုးဖို့အတွက်ဆိုတာလေးနဲ့မိမပြိုလေးတွေကအစမိမိဂုံတိတ်ခါကိုမိမိကိုယ်တိုင်ခြာနှင်းကြတာမြင်တွေ့ရတာတော့တော်တော်လေးအံ့အားသင့်မိပါတယ် And every time he leave me alone he always tell me he miss it he wanna အဖေါ်ချွတ်တွေညဉ့်ညမ်းဟာတာတွေဆော့မှထင်ပေါ်ကျော်ကြားမှာလားမိမိဂုံတိတ်ခါကိုမထောက်တော့ဘူးဆိုရင်တော့မိဘဆွေမျိုးဆရာသမားတွေရဲ့မျက်နှာကိုတော့ပြန်ကြည့်တင်ပါလေဘာရင်မဟုတ်ဘူးအပျော်ဆော့လိုက်တာပါဆိုတဲ့အဖေါ်ချွတ်ဗီဒီယိုတစ်ပုဒ်ဟာလူပေါင်းများစွာရဲ့ဖုန်းစကရင်ပေါ်ပြန့်နှံ့သွားပြီဖြစ်ပါလေဒါတွေကမိမိကိုယ်တိုင်ဖန်တီးတဲ့မိမိသမိုင်းဖြစ်သွားပါလေနောင်တရလို့ဗီဒီယိုတွေပြန်ဖြတ်မယ်ဆိုရင်တော့တချို့ကဒေါင်းလုဒ်လုပ်ပြီးညဉ့်ညမ်းဆိုရှယ်မီဒီယာတွေပေါ်မှာခိုးတင်ပြီးဖြစ်နေတတ်ပါလေတချို့ဆိုမိမိကိုယ်မိမိအပြာမင်းသမီးဖြစ်မှန်းမသိဖြစ်ကြပါလေဒီလိုလိင်သားပေးဇာတ်လမ်းတွေညဉ့်ညမ်းဟာတာတွေဖန်တီးကြသူတွေကနှမျိုးနှစားရှိကြပါတယ်။တချို့ကနာမည်ကြီးကျင်လို့ဆယ်လီဖြစ်ကျင်လို့ရိုက်ကူးကြတာဆိုပေမဲ့တချို့ကတော့စီးပွားရေးရငွေရှာဖို့ဖန်တီးကြတာပါ။ Sexy Model တွေကညဉ့်ညမ်း website တွေမှာသူတို့ရဲ့ဓာတ်ပုံတွေ video တွေကိုဒေါ်လာနဲ့ရောင်းစားကြပါတယ်။တချို့ကတော့လိင်သားပေးဇာတ်လမ်းတွေညဉ့်ညမ်းဟာတာတွေကို online လောင်းကစားကြော်ညာတွေလက်ခံပြီးငွေရှာကြတာပါ။ဇက်ကောင်ဆိုင်နဲ့လိုက်လိုက်မလိုက်လိုက်မပေါ့တဘောအဝတ်စားတွေဝတ်ပြီးတရုတ်ဆောင်မယ်ဂရင်ဘော်ကဇက်ဝင်ကနေကိုအချိန်ကြာကြာရိုက်ပြမယ်အမြင်မတော်တဲ့ခန္ဓာကိုယ်အဖုဖောင်းတွေကိုရိုက်ပြမယ်ပြီးရင်ဇက်ဝင်ကနေမှာ online game တစ်ခုခုအကြောင်းတငယ်ချင်းနဲ့ဖြစ်ဖြစ်စကားဆက်မိလို့ပြောပြတဲ့ပုံစံနဲ့ကြော်ညာဝင်မယ်စက်သိန်းငန်းကိုဖြစ်ကတဲ့ဆံမယ်ရိုက်ပြမယ်တကယ့်ကိုဘာအမှုပညာမှမပါဘာအနှစ်သာရမှမရှိတဲ့ဇလန်းဇက်ွက်တွေကိုဖန်တီးပြီးလှုပ်ရှားကြတာပါသူတို့ကဗီဒီယိုတွေကိုလူကြည့်များဖို့သာအဓိကထားကြပါလေအဲ့ဒီလိုလူကြည့်များအောင်ပောက်တက်ကြရလို့ပြီးဖန်တီးကြပါလေသူတို့ဗီဒီယိုတွေအောက်မှာသူတို့ကိုချီးမွမ်းအားပေးကြသူတွေကနေပါတယ်။အများစုကကဲ့ရဲ့ဆဲဆိုကြတာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်သူတို့ကတော့အစဲနဲ့ပဲပေါက်ပေါက်ဘလို့ပဲပေါက်ပေါက်လူကြီးများဖို့သာအဓိကထားကြပါလေ။လောင်းကစားလုပ်ငန်းရှင်တွေကလည်းဘလို့ပဲဖြစ်ဖြစ်လူကြီးများတဲ့ဗီဒီယိုတွေကိုသူတို့ရဲ့လောင်းကစားကြော်ညာတွေထည့်သွင်းကြပါလေ။အဲ့ဒီ 80+ ဆယ်လီဆိုတဲ့အကောင့်တွေကလည်းစူလင်နဲ့လည်းငွေရလဲတော့ဂုံတိတ်ခါတွေအချက်တရားတွေကိုဘေးချိတ်ပြီးဂရင်မော်ကမစင်းတဲ့ဇက်လန်းတွေကိုဖန်တီးကြတာဖြစ်ပါလေ။ကြာလာတော့ဒါတွေကမြန်မာနိုင်ငံကလူငယ်တွေကလေးတငယ်တွေပေါ်ရိုက်ခက်လာပါတယ်အခုခေတ်လူကြီးလူငယ်ကလေးရွယ်တွေကအစရုပ်ရင်းကြမ်းတမ်းတဲ့အစဲဆိုတွေကိုပါဇက်ကလွယ်လွယ်ကူကူထွက်လာကြတာကိုလူကြီးမင်းတို့ပတ်ဝန်းကျင်မှာသတိထားမိကြမှာဖြစ်ပါတယ်အလွန်အင်မတန်ယဉ်ကျေးပါတယ်ဆိုတဲ့မြန်မာလူမျိုးတွေဟာဖရုဒဝါစာကိုထမင်းစားရည်တောက်ပြောဆိုလာတတ်ကြပြီဖြစ်ပါတယ်ဟီရီအော်တပအရှက်ကြောက်ကြီးပါတယ်ဆိုတဲ့မြန်မာတွေကဟိုဖို့ဒီချွတ်နဲ့အွန်လိုင်းဆယ်လူတွေဖြစ်ဖို့ကြိုးစားလာကြပြီဖြစ်ပါတယ်ပြီးတော့ဗုဒ္ဓသာသနာဗုဒ္ဓဆုံးမအောင်မှာရှိပါတယ်ဆိုတဲ့မြန်မာနိုင်ငံကလောင်းကစားမျိုးမျိုးကြီးစိုးရနိုင်ငံလောင်းကစားရှင်ပါမှုယောဂဆွဲကပ်နေတဲ့နိုင်ငံကြီးဖြစ်လာပါတယ်။ကလေးတွေကိုစာပြပေးနေတဲ့ကျွန်တော်မိတ်ဆွေတဦးကရှင်ဖွင့်လာပါတယ်။အသက်12နှစ်သာရှိသေးတဲ့တပည့်ကလေးရဲ့ဖုန်းထဲမှာအပြာကားတွေတွေ့လို့ဆုံးမထားရတယ်လို့ဆိုပါတယ်။ဒီခေတ်ကလေးငယ်တွေကလူမှန်းတိတက်စာမှာပဲဖုန်းကင်ကြပါတယ်။တချို့မိဘတွေကလည်းကလေးငယ်ရင်ပြီးရောဆိုပြီးဖုန်းကိုပေးဆော့ကြပါတယ်။ကလေးတွေကအွန်လိုင်းဂိမ်းတွေဆော့ကြပါတယ်။
Facebook, TikTok လို့ social media တွေပေါ်ရောက်လာကြပါတယ်။အဲ့ဒီအခါဒီလိုအမြင်မတော်တာတွေကိုတွေ့ပြီးအတုခူးမှကြပါတယ်။တကယ်တွေးကြည့်ရင်ဒီကိစ္စဟာသိပြီးကြောက်စရာကောင်းလာပါတယ်။မိဘတွေအနေနဲ့လည်းတာသမီက social media တွေကိုဘယ်လိုသုံးနေကြသလဲ။သူတို့ online ပေါ်မှာဘာတွေလုပ်နေကြသလဲဆိုတာနည်းနည်းတော့စိတ်ဝင်စားဖို့စောင့်ကြည့်ကြဖို့လိုအပ်ပါတယ်။လူငယ်တွေရဲ့လက်ထက်မှာကျွန်တော်တို့ရဲ့အနာဂတ်တွေတိုင်းပြည်ရဲ့အနာဂတ်တွေရှိနေတယ်ဆိုတာသတိပြုကြမှာဖြစ်ပါတယ်။ဒီတော့လင်းသားပိဇလန်းတွေညဉ့်ဉန်းဟာတာတွေရိုက်ကူးနေကြသူတွေအကြောင်းကိုဆက်ပြောကြအောင်ပါသူတို့တွေကအပေါ်ကပြောခဲ့တဲ့အတိုင်းအွန်လိုင်းလောင်းကစားတွေကြော်ညာဖို့အဓိကရိုက်ကူးကြတာပါဒါပေမဲ့သူတို့ဇလန်းတွေကြောင့်လူငယ်တွေချာမှာလင်းကိစ္စဆိုတာထမင်းစားရေတောက်ဖြစ်လာကြပါတယ်စောင့်ထိန်ရမယ့်လူကျင့်ဝတ်တွေလိုက်နာရမယ့်ဘာသာတရားအဆုံးအမတွေကိုဂရုမစိုက်တော့ပဲလွတ်လွတ်လပ်လပ်နေထိုင်လာကြပါတယ်ဒါကြောင့်အရွယ်မရောက်ခင်မဖြစ်တင်တာတွေဖြစ်ပြီးဘဝတွေဖြစ်ကြပါတယ်ဒီလူဇလန်းတွေဖန်တီးကြသူအွန်လိုင်းဆယ်လီဆိုသူတွေကတော့သူတို့ကိုအားပေးနေတဲ့လူငယ်တွေရဲ့အနာဂတ်ဆိုတာတွေကိုထည့်တွက်ကြမှာမဟုတ်ပါဘူး။သူတို့ပတ်စံရောက်ဖို့တခုတည်းသာကြည့်ကြပါလေ။ပြီးတော့အမှုပညာကိုယူသွဝါသနာပါသူလူငယ်တွေကလည်းသူတို့အောင်မြင်မှုကိုကြည့်ပြီးအတူယူမှားနိုင်ပါလေ။အမှုပညာဆိုတာဒါပါလားငွေလွယ်လွယ်ရပါလားဆိုပြီးသူတို့ကိုအတူယူမှားရင်တော့ကိုကျိုးနေနိုင်ပါလေ။ပြီးတော့သူတို့ဗီဒီယိုတွေအောက်မှာတွားဆဲနေကြသူတွေကိုလည်းပြောချင်ပါလေ။ခင်ဗျားတို့ကောမန့်မှာတွားဆဲလေသူတို့ဗီဒီယိုတွေကပြန့်နှံ့အားကောင်းပြီးလူကြည့်များလေဆိုတာမသိကြဘူးလား။ခင်ဗျားတို့မပိန့်ကြနဲ့ဗျသူတို့ကခင်ဗျားတို့ဆက်အောင်လုပ်ပြီးငပိန့်ဖန့်ပြီးသူတို့ဗီဒီယိုတွေကိုပြန့်နှံ့အားကောင်းအောင်လုပ်နေတာဒါကြောင့်နှစ်ချုပ်ပြောရရင်တော့အဲ့ဒီလိုဗီဒီယိုတွေကိုတွေ့ရင် like လည်းမပေးနဲ့ share လည်းမလုပ်နဲ့ comment လည်းဝင်မရေးကြပါနဲ့လို့ပြောရင်ဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာနောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ